الحمد لله الذي خلق آدم بيده من صلصال ثم تاب عليه بعد الأغواء والإذلال وحمل نوحا على ذات ألواح وحبال وأخرج يونس من لجج الزلم بالابتهال والآن لداود الحديد وسخر معه الجبال ورد الملك على سليمان بعد ذهاب وزوال ومن على يعقوب بولده بعد فراق وارتحال وكشف الضر عن أيوب برحمته فزال وأفرغ الصبر على إسماعيل فما تضعضع ولا مال وأرسل الإيمان في قلب الخليل فما ضعف ولا انحال وكلم موسى على طور سيناء وشرفه بكلامه والإرسال وجعل عيسى يبرئ الأكمه والأبرص بإذن الكبير المتعال وخص محمدا صلى الله عليه وسلم بالآيات البينات والمعجزات الباهرات الدوال وسلم تسليما كثيرا كثيرا. أما بعد فأعوذ بالله من الشيطان الرجيم. بسم الله الرحمن الرحيم. لقد كان في قصصهم عبرة لأولي الألباب ما كان حديثا يفترى ولكن تصديق الذي بين يديه وتفصيل كل شيء وهدى ورحمة لقوم يؤمنون. آمنت بالله صدق الله مولانا العظيم وصدق رسوله النبي الأمي الكريم ونحن على ذلك لمن الشاهدين والشاكرين والحمد لله رب العالمين. Alhamdulillah. Islam လမ်းစဉ်မှာကျွန်တော်တို့ရဲ့ဒီအစီအစဉ်ဟာဒါဒုတိယပိုင်းဒီကနေ့နဗီတမန်တော်များရဲ့အကြောင်းကိုဒုတိယပိုင်းတင်ဆက်ပေးနေပါတယ်ဒီကနေ့ကျွန်တော်တို့နဗီတမန်တော်များရဲ့အကြောင်းမပြောခင်မှာအဲ့ဒီနဗီတမန်တော်များအလိုင်ဟီမုဆလဝတ်ဝတ်တစလီမတ်ကိုလောရှမြတ်တခင်ကျွန်တော်မြတ်ကုရ်အာန်မှာဘယ်လိုပုံစံအမွန်းတင်ထားလဲဟဒီသ်စတိုရီထဲမှာလည်းကျွန်တော်တို့ရဲ့တမန်တော်မြတ်ကြီးမုဟမ္မဒ်ရဆူလ်လာဆလ္လာလာဟူတအာလာအလိုင်ဝဆလမ်ကကျွန်တော်တို့ကိုဘယ်လိုပုံစံဆော်ထားလဲအဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့အဲ့ဒီတမန်တော်များရဲ့ဆီဖာတီအာလီယာဆီဖာတီဟမီဒါဆီဖာတီမဟမူဒါအဲ့လိုပဲနောက်ထပ်ဆီဖာတီကမာလီယာစသည်အဖြစ်အဲ့ဒီဆီဖာတီရချင်းကောင်းနေနဲ့ပတ်သက်ပြီးတော့လောရှမြတ်တင်ပြထားတယ်ဒါနဲ့ပတ်သက်ပြီးအထူးမိတ်ဆက်စရာမလိုဘူးကျွန်တော်မျိုးကုရ်အာန်မှာဖတ်မယ်ဆိုရင်လောရှမြတ်ဒါမြောင်များသောပါရာဒီမှာတနည်းအားမှာဆိုရင်16ပါရာမှာအမ်ဘီယာဆိုပြီးတော့ဆူရာနာမည်နဲ့ကိုခေါင်းစဉ်နဲ့ကိုတင်ပြထားတယ်ထိုနည်းလောက်ပါရာမှာကြားရောက်တဲ့ဆူရာတွေကိုလိုက်ကြည့်မယ်ဆိုရင်ဆူရာဆာဖတ်မှာကြည့်လိုက်အဲ့ဒီမှာလည်းပဲနဗီတမန်တော်ရဲ့အကြောင်းထိုနည်း၎င်းပဲကျွန်တော်တို့ဟိုဘက်ကိုပြန်နေသွားမယ်ဆူရာရှူရာမှာသွားမယ်ဆိုလို့ရှိရင်အဲ့ဒီမှာလည်းပဲနဗီတမန်တော်များရဲ့အကြောင်းအဲ့ဒီအကြောင်းတွေအားလုံးကိုလေ့လာပြီးတော့ကျွန်တော်တို့ဒီနဗီတမန်တော်များရဲ့မဟာကဘာမှာရှိတဲ့မြတ်လူသားတွေထဲမှာမဟာမူမြတ်တဲ့လူသားတွေထိုနည်း၎င်းပဲအစ္စလာမ်ရဲ့သူရဲကောင်းတွေအဲ့လိုပဲဒါတော်ကြီးကျယ်တဲ့လောရှမြတ်ဘက်ကနေပြီးတော့ရွေးချယ်ခံရတဲ့ပုဂ္ဂိုလ်တွေလို့ဒါကျွန်တော်တို့ဒါခံယူပါတယ်ထိုနည်း၎င်းပဲအဲ့ဒီမှာကျွန်တော်တို့သိရှိရတယ်ကျွန်တော်မျိုးကုရ်အာန်နဲ့ဟဒီသ်တော်ထဲမှာသူနဲ့ဒီလာရှိတယ်လောရှမြတ်ကျွန်တော်တို့အားလုံးကိုလေ့လာနိုင်တဲ့အခွင့်အရေးချင်းမြင်ပေးသနာလုံးပါစေရှေ့အပိုင်းနေမှာအင်ရှာအလ္လာဟ်တာလာနဗီတမန်တော်များတွေတဲကနေပြီးတော့ကမ္ဘာလူသားရဲ့ပထမအဦးဆုံးအဖေဖြစ်တဲ့ဟဇ်အာဒမ်အလာနဗီနာဝါလေဆလာတူဝဆလာမ်ရဲ့အကြောင်းကိုအပိုင်း3မှာကျွန်တော်စတင်ပြီးတော့ဒါတင်ဆက်သွားမှာဖြစ်တဲ့အင်ရှာအလ္လာဟ်တာလာလောရှမြတ်ကျွန်တော်တို့အားလုံးကိုအထူးပဲဆာဒတ်တောဖီကချင်းမြင်ပေးသနာတော်မူပါစေဒီကနေ့အဲ့ဒီနဗီတမန်တော်တွေရဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လိုပုံစံဆက်ဆံမလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့မှာနှလုံးသားထဲမှာသူနည်း၎င်းပဲယူရင်းချင်းစီထဲမှာဒါနဲ့ပတ်သက်ပြီးဘာတွေရှိနေရမလဲဘယ်လိုအကီဒါမျိုးတွေရှိနေရမလဲဘယ်လိုမာယူမှုတွေနဲ့ကျွန်တော်တို့ကရှောင်ရမလဲဘာလုပ်လို့ရှိရင်ဘာတွေဖြစ်နိုင်လဲဆိုတာနဲ့ပတ်သက်ပြီးတော့အနည်းငယ်တင်ပြသွားမှာဖြစ်တယ်နားဆင်ပေးကြပါအလ်ဟမ်ဒူလ illah ဒါနဗီတမန်တော်ရဲ့တက္ဇီဘ်လို့ခေါ်တယ်သူတို့ကိုညင်းခြင်းသူတို့ကိုကျွန်တော်တို့ကဒါ
ပုံကန်ခြင်းသူတို့ကိုလက်မခံခြင်းဒါတွေဟာဆိုရင်ကျွန်တော်မြတ်ကုရ်အာန်မှာအတိအလင်းကျွန်တော်တို့ကိုကြေညာပြီးသားနောက်ဆုံးမှာကျွန်တော်အနေနဲ့အဲ့ဒီဟာကိုတင်ပြမယ်ဘယ်လိုပုံစံအထောက်ထားတွေရှိလဲအဲ့ဒီနဗီတမန်တော်တွေနဲ့ပတ်သက်ပြီးဘယ်လိုကျွန်တော်တို့ကလက်ခံရမလဲဘာတွေလက်ခံရမလဲဘယ်လိုပုံစံသူတို့ကိုကျွန်တော်တို့ကဒါလောရှမြတ်တတ်မှတ်ထားတဲ့ရဆူလဖြစ်နဲ့ဒါလက်ခံရမလဲဒါတွေနဲ့ပတ်သက်ပြီးကျွန်တော်တင်ပြမယ်ဝလကဒ်အရဆလနာဖီဟင်မွန်ဇီရင်ဖန်ဇူကိဖကာနာအာကိဘတ်လ်မွန်ဇရီန်ကျွန်တော်မြတ်ကုရ်အာန်ကကျွန်တော်တို့ကိုမိမောင်းထုံးပြအဲ့တော့နဗီတမန်တော်တွေကိုညင်းစေခြင်းညင်းခြင်းထိုနည်း၎င်းပဲပုံကန်ခြင်းသူတို့ကိုလိန်တယ်လို့ကျွန်တော်တို့နာဥဇူဘီလာတတ်မှတ်ခြင်းဒါတွေအားလုံးကဒါတော်တော်ကြီးမားတဲ့အပြစ်တွေဖြစ်တယ်ဘတ်တရင်ဂျွမ်ထိုနည်း၎င်းပဲကျွန်တော်မြတ်ကုရ်အာန်မှာတင်ပြတယ်ဝလကဒ်စတူဇီအဘီရူဆူလင်မင်ကဘလစ်فحاق بالذين سخروا منهم ما كانوا به يستهزئون သူတို့နဲ့ပတ်သက်ပြီးတော့လောင်းပြောင်ခြင်းဘာကြောင့်လဲဆိုလို့ရှိရင်လောရှမြတ်ကကျွန်တော်တို့ရဲ့နောက်ဆုံးနဗီတမန်မြတ်ကြီးဆလ္လာလဟ်အလိုင်ဝါဆလမ်ကိုကျွန်တော်မြတ်ကုရ်အာန်ချပေးလိုက်တဲ့ပုံမှာကျွန်တော်မြတ်ကုရ်အာန်ကစာသားအဖြစ်လဲပြည့်စုံတယ်အလိုသဘောအဖြစ်လဲအဲ့ဒီထဲမှာလေးလံမှုတွေရှိခဲ့တယ်ဝဇန်လည်းရှိခဲ့တယ်ဝဇန်ဒါလည်းဖြစ်ခဲ့တယ်အဆာဒါလည်းဖြစ်ခဲ့တယ်အဲ့ဒီနှစ်ခုလုံးနဲ့ပြည့်စုံတဲ့အတွက်ကြောင့်ကာဖင်မုရှရစ်တွေကဘာပြောလဲဆိုလို့ရှိရင်ပထမကသူတို့ကအဲ့ဒါကိုဘာပြောလဲရှာအီလွတ်ပြောတယ်ရှာအီလွတ်ပြောပြီးတော့အဲ့ဒါကတော်တော်လေးကိုဒီထဲမှာစကလုံးတွေအရာပြန်ကြည့်မယ်ဆိုတော်တော်လေးလံမှုတွေတွေ့တယ်အဲ့တော့အဲ့ဒီဟာကိုသူတို့ကရှာအီလွတ်တတ်မှတ်လိုက်တယ်ရှေလွတ်တတ်မှတ်လိုက်တယ်ရှေလွတ်တတ်မှတ်လိုက်တော့အလ္လာဟ်ရှမြတ်ကကျွန်တော်မြတ်ကုရ်အာန်ချပေးတယ်ဝမာဟူအဘီကောလီရှာအီကလီလမ်မာတူမီနွန်အဲ့ဒီမှာတစ်ခါထပ်ပြီးတော့သူတို့ကဂျာဒူလွတ်တတ်မှတ်လိုက်တယ်ဆဟယ်လွတ်တတ်မှတ်လိုက်တယ်ဘာဖြစ်လို့အလိုသဘောထဲမှာတော်တော်ပြည့်စုံတော့အဲ့ဒါကိုတစ်ခါဝဇန်ဒန်လွတ်တတ်မှတ်လိုက်ပြီးတော့သူတို့ကစာဟီလွတ်တတ်မှတ်လိုက်တယ်တမန်တော်ကိုစာဟီလွတ်ပြောကြတယ်အလ္လာဟ်ကချက်ချင်းကျွန်တော်မြတ်ကုရ်အာန်ကိုချအာယတ်ချပေးတယ်ဝမာဝလာဘီကောလီကာဟင် قليلا ما تذكرون تنزيل من رب العالمين အလ္လာဟ်ဘက်ကနေချပေးတဲ့ကျမ်းကိုဒီနဗီတွေကခေတ်တိုင်းမှာရှိတဲ့ပုဂ္ဂိုလ်တွေလူတွေရဲ့အခြေအနေတွေကနဗီမရှိရင်ဘယ်လိုပုံစံဖြစ်သွားလဲဆိုလို့ရှိရင်ဒါစားပြီးသားတရိษံယုံမှာဆိုလို့ရှိရင်ဒါတရိษံတွေကိုကျွေးဖို့အတွက်ကိုဒါဘာနဲ့တူလဲဒါကျွန်တော်တို့နတ်တက်ယုံမှာတွားမယ်ဆိုရင်ဒီစမလာတဲ့နတ်တက်ယုံမှာရှိတဲ့အသားကိုတကောင်လုံးကိုလီးပြီးတော့ဘယ်လိုအတုံးတုံးနေကဆိုင်ကလှုပ်လိုက်လေအဲ့လိုအတုံးတုံးနေဖြစ်သွားတယ်အဲ့လိုဂျီဟာလက်တဲမှာကျွန်တော်တို့တွေကလွမ်းမှုသွားတယ်နင်းမွန်းသွားတယ်အဲ့ဒီအတွက်ကြောင့်လောရှမြတ်ကမိမိရဲ့ရွေးချယ်ခံထားတဲ့ပုံကိုယ်တွေကိုလောရှမြတ်ကဒါပို့တယ်ပို့ပြီးတော့ခေတ်တိုင်းမှာပို့ခဲ့တယ်ဝလကဒ်အာတိုင်နာနူဟာဝလကဒ်အာတိုင်နာဝလကဒ်နာဒါနာနူဟန်ဝလကဒ်အာတိုင်နာဒါအူဒဝလကဒ်အာတိုင်နာဆူလိုင်မာနာစာဒီယာဘီကျွန်တော်မြတ်ကုရ်အာန်မှာနဗီရဲ့ faris ရှိတယ်ဒါယူပြဖို့ချိန်မရှိဘူးဆက်လက်ပြီးတော့တင်ပြတယ်သူတို့ကိုဒါအဇာဘ်ခံရမယ်ကျွန်တော်တို့ကသူတို့ကိုလောင်ပြောင်လို့ရှိလို့ရှိရင်ဒီနေ့၎င်းမဲ့သူတို့ကိုညင်းမယ်သူတို့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမလေးမခန့်လုံးမယ်ဆိုလို့ရှိရင်လည်းပဲဒါကကျွန်တော်တို့ကလောရှမဲအဇာဘ်ကိုဒါလမ်းပြီးတော့ကျွန်တော်တို့ကဒါဖိတ်ခေါ်တာပဲဒါနဲ့ပတ်သက်ပြီးတော့တင်ပြထားထိုနည်း၎င်းမဲ့သူတို့ကိုလေးစားမယ်သူတို့ကိုကျွန်တော်တို့ကမွန်းတင်မယ်သူတို့ရဲ့ဒါအမိတ်ကိုနာခံမယ်ဆိုတာကျွန်တော်တို့ရဲ့အကီဒါရဲ့အစိတ်ပိုင်းဖြစ်တယ်အီမန်ရဲ့ဒါကြီးမားတဲ့အစိတ်ပိုင်းဖြစ်နေမယ်ထိုနည်း၎င်းပဲအဲ့ဒီနဗီတမန်တော်တွေနဲ့ပတ်သက်ပြီးကျွန်တော်တို့ကအင်ရှာအလ္လာဟ်ကျွန်တော်ပေးထားတဲ့အချိန်ကနိုင်ကွက်ခန့်လောက်ပဲရှိတော့ no wait no late အင်ရှာအလ္လာဟ်ဒီပုံမှာကျွန်တော်ကြိုးစား no wait no late inshallah late လည်းမဖြစ်စရာ wait လည်းကျွန်တော်မလုပ်တတ်ဘူးကျွန်တော်လည်းတိတိကျကျ alhamdulillah အလ္လာဟ်ပေးလို့အလ္လာဟ်ခွင့်ပေးလို့ကျွန်တော်တိတိကျကျအချိန်နဲ့ထိုင်နေတယ်အဲ့တော့ဘာလို့လဲ inshallah တာလားဒါ late မဖြစ်အောင်ကျွန်တော်ကြိုးစားမယ် wait တော့ကျွန်တော်မလုပ်ဘူး wait late မဖြစ်အောင်လည်း inshallah ကျွန်တော်ကြိုးစားပြီးမယ်အဲ့တော့ဒီနေရာမှာစကားအပူမပြောချင်ဘူးအဲ့တော့တပီတမန်တော်တွေနဲ့ပတ်သက်ပြီးတော့အိုင်နဲ့ဂိုင်းနှလုံးကိုကျွန်တော်တို့အမြဲရှောင်ရမယ်ဒါနဲ့ပတ်သက်ပြီးဒီကနေ့ခေါင်းစဉ်မှာကျွန်တော်အဓိကတင်ပြခြင်းနဲ့ဒါသဘောပေါက်သွားမှကျွန်တော်တို့အရှင်းမှာဆက်ပြီးတော့နဗီတမန်တော်တွေနဲ့ပတ်သက်ပြီးအကြောင်းအရာတွေကိုလေ့လာတဲ့နေရာမှာကျွန်တော်တို့ကဒါခိုင်မာမှုတွေရှိမယ်အဲ့ဒီမှာကျွန်တော်တို့အဲ့ဒီမှာအဆင်ပြေလိမ့်မယ်ဒီဟာလေးတွေကိုအခြေခံထားပြီးတော့မတင်ယူဘူးမလေ့လာဘူးဆိုရင်ဒါကျွန်တော်တို့နှလုံးသားပုတ်ထဲမှာမထည့်ထားဘူးအဲ့ဒီအတိုင်းအမှန်မလုပ်ဘူးဆိုရင်တော့ဒါကျွန်တော်တို့နဗီတမန်တော်တွေရဲ့အကြောင်းကိုသဘောပေါက်မှလည်းမဟုတ်ဘူးနဗီတမန်တော်တွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့ကုရ်ဘာနီတွေသူတို့ရဲ့ဒါချီးမြှင့်ခဲ့တဲ့ဥမ္မတ်ကိုဒါဝတ်ခေတ်တိုင်းမှာအဲ့လိုပဲအထူးတပြည့်ကျွန်တော်တို့ရဲ့မဟာတမန်မြတ်ကြီးမုဟမ္မဒ်ရဆူလလာဆလ္လာလာဟူတအာလာအလိုင်ဝါဆလမ်ချီးမြှင့်ခဲ့တဲ့ဒီဒါဝတ်ဒီကျွန်တော်မြတ်ကုရ်အာန်ဒီဝဟီအဲ့လိုပဲတမန်ဆလ္လာလဟ်အလိုင်ဝါဆလမ်ရဲ့ဟာဒီစ်
ဟာဒီစ်မူဘာရကာလို့ခေါ်တဲ့တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့ဘဝလမ်းစဉ်တစ်ခုလုံးကိုကျွန်တော်တို့ကသဘောပေါက်ဖို့လွယ်ကူမှာမဟုတ်ဘူးပထမအဆုံးတော့အဲ့ဒီပုဂ္ဂိုလ်နဲ့ပတ်သက်ပြီးကျွန်တော်တို့မှာလေးစားမှုအပြည့်ရှိရမယ်တမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်နဲ့ပတ်သက်တဲ့လေးစားမှုကတော့အားလုံးသိတဲ့အတိုင်းပဲလာယူမင်ဝါဟာဒူကုမ်ဟတ်တာအကူနာဟဘ်ဘိလိုင်ဟီမင်ဝါလီဒီဟီဝဝလဒီဟီဝန်နာစီအဂျမိုင်တမန်တော်ပြောခဲ့တဲ့မိမိကိုမွေးထားတဲ့အဖေအမေအဲ့လိုပဲသားသမီးတုန်ဒီ၎င်းမဲ့မိမိမှာရှိတဲ့ပစ္စည်းဥစ္စာတွေအားလုံးအဲ့လိုပဲရုပ်ဆွအဆုံးမိမိရဲ့အသက်ထက်ပိုပြီးတော့ငါတမန်တော်ကိုမချစ်တွေကာလပတ်လို့ကျွန်တော်တို့ရဲ့အီမန်ကဒါပြေဝမှာမဟုတ်ဘူးလောရှိမြတ်ကျွန်တော်တို့ကိုစံချိန်မိအောင်မန်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ရဲ့အချစ်ကိုကျွန်တော်တို့ရဲ့အယိုးရင်းချီစီထဲမှာဒါခိန်းအောင်စေတဲ့အခွင့်အရေးတွေကိုချီးမြှင့်ပေးသနာတော်မူပါစေတုန်ဒီ၎င်းမဲ့ဒီမှာအိုင်နဲ့ဂိုင်နှလုံးရှောင်လိုက်မယ်ဆိုရင်အင်ရှာအလ္လာဟ်ကျွန်တော်တို့နဗီတွေရဲ့အကီဒါနဲ့ပတ်သက်ပြီးတော့အင်ရှာအလ္လာဟ်ဒါခိုင်းနေမယ်အဆင်ပြေနေမယ်အိုင်ကဘာကိုရှောင်ရမလဲဆိုရင်ကျွန်တော်တို့တမန်တော်အဲ့လိုပဲနဗီတွေအားလုံးကအလ္လာဟ်ဖန်ဆင်းခဲ့တဲ့နဗီပေါင်းတသိန်းကျော်အားလုံးကဒါအိုင်ဘဒါမဟုတ်ဘူးဆိုတာကျွန်တော်တို့သိထားအိုင်ဘဒါဆိုတာကအပြစ်မဲ့အပြစ်မရှိတဲ့လူလို့ကျွန်တော်တို့လက်ခံရမယ်ဘေးအိုင်ဘလို့လက်ခံရမယ်သူတို့မှာဘာအပြစ်မှမရှိဘူးဘာကြောင့်လဲဆိုတာဒါအရှင်းမှကျွန်တော်ပြောမယ်အဲ့လိုပဲသူတို့ကိုဒါနဲ့ပတ်သက်ပြီးကျွန်တော်အခုရှင်းမယ်ဂိုင်ဘဒါမဟုတ်ဘူးဆိုတာလည်းကျွန်တော်တို့လက်ခံရမယ်ဂိုင်ဘဒါမဟုတ်ဘူးဆိုတာလည်းလက်ခံရမယ်အိုင်နဲ့ဂိုင်ကိုကျွန်တော်တို့ရှောင်ရမယ်သူတို့ကဂိုင်ဘအာလီမူလ်ဂိုင်ဘလည်းမဟုတ်ဘူးဆိုတာကျွန်တော်ဒါနဲ့ပတ်သက်ပြီးတော့ဆူရာဖာတီယာထဲမှာကျဲတွင်းခဏခဏကျွန်တော်ရှင်းပြပြီးသွားပြီဆူရာဖာတီယာထဲမှာအဲ့တော့ဂိုင်ဘဒန်မဟုတ်တာလည်းလက်ခံရမယ်အိုင်ဘဒါမဟုတ်ဘူးဆိုတာကိုလည်းကျွန်တော်တို့ဒါကိုလက်ခံရမယ်ပြန်ကြည့်မယ်ဆိုလို့ရှိရင်နဗီတွေအားလုံးကဘယ်လိုဖြစ်လို့ဒါအာလီမူလ်ဂိုင်ဖြစ်နိုင်မှာလဲနဗီတွေအားလုံးမှာလည်းပဲသူတို့ခေတ်သူတို့အခါမှာဒါတောကအနည်းနဲ့အများတာရှိခဲ့တယ်။ဥမ္မတ်နဲ့နိုင်ပြီးကြည့်မယ်ဆိုအများဆုံးရင်ဆိုင်ခဲ့ရတဲ့ဆန်းစစ်မှုတွေကနဗီတမန်တော်တွေပဲ။တော်ရင်းဆလ္လာလဟ်အလိုင်းဝါဆလမ်တင်ပြရတယ်အရှဒ်ဒွန်နာစီဘလာအလ်အမ်ဘီယာثم الامثل فالامثل او كما قال صلى الله عليه وسلم ဒါနဗီတွေကစမ်းစစ်မှုအများဆုံးခံယူခဲ့ရတယ်တမန်တော်အီဗရာဟိမ်အလိုင်ဆလာတူဝဆလမ်ကိုပဲကြည့်မလားတမန်တော်ယူနုစ်အလိုင်ဆလာတူဝဆလမ်ကိုပဲကြည့်မလားတမန်တော်အယူဘ်အလိုင်ဆလာတူဝဆလမ်ကိုပဲကြည့်မလားအဲ့လိုပဲကျွန်တော်တို့ရဲ့တမန်တော်မြတ်ကြီးမုဟမ္မဒ်ရဆူလလာဆလ္လာလာဟူတအာလာအလိုင်ဝဆလမ်ကိုပဲကြည့်မလား28ခုဂဇဝါကနေတမန်တော်ရင်ဆိုင်ခဲ့ရတယ်ဂဇဝါနဲ့ရင်ဆိုင်ခဲ့ရတယ်အဲ့တော့ဒီလောက်ထိမက္ကီဇင်ဒဂီကိုကြည့်လိုက်တွိုင်ဖ်ရဲ့ဇင်ဒဂီကိုကြည့်လိုက်အဲ့လိုပဲမဒနီဇင်ဒဂီကိုကြည့်လိုက်ဘယ်ဇင်ဒဂီကိုပဲကြည့်လိုက်တမန်တော်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ပေါ်မှာအလ္လာဟ်ရှိမြတ်ကအခုလိုစမ်းစစ်မှုတွေဒါပြုလုပ်ခဲ့တယ်တမန်တော်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကိုမိမိရဲ့အခြေဆုံးနဗီတမန်တော်တွေအားလုံးကိုအလ္လာဟ်ရှိမြတ်ကအဲ့ဒီစမ်းစစ်မှုတွေထဲမှာဒါအောင်မြင်မှုတွေချီးမြှင့်ခဲ့တယ်အီဗရာဟိမ်အလိုင်ဆလာတူဝဆလမ်နဲ့ပတ်သက်ပြီးတော့တင်ပြတယ်ကဒ်ဆဒ္ဒကတ်ရူယာအင်နာကဒါလီကနဂျဇီလ်မုဟ်ဆီနင်အင်နဟာဒါလဟူဝလ်ဘလာအလ်မူဘင်ဝဖဒိုင်နာဟူဘီဇဘဟ်အာဇီမ်ဝတရကနာအလိုင်ဟီဖီလ်အာခီရင်ဆလာမန်အလာအီဗရာဟိမ်ကဒါလီကနဂျဇီလ်မုဟ်ဆီနင်အင်နဟူမင်အီဘာဒီနာလ်မုအ်မီနင်ဆိုပြီးတော့ဒါနဗီတွေရဲ့အကြောင်းအလ္လာဟ်ရှိမြတ်ကျမ်းတော်မြတ်ကုရ်အာန်မှာအမွန်းတင်ထားတယ်အဲ့တော့နဗီတွေကယဒအူနနာရာဂဘန်ဝရဟဘာကျွန်တော်တို့19ပါရာဆူရာအမ်ဘီယာကိုလေ့လာကြည့်အဲ့ဒီမှာသိရတယ်ဟဇရတ်မူဆာအလိုင်ဆလာတူဝဆလမ်ကဟဇရတ်ခေဇေကိုအလ္လာဟ်ချီးမြှင့်ခဲ့တဲ့တကွီနီနိဇမ်နဲ့တော့ဟဇရတ်မူဆာကမသိခဲ့ရအဲ့တော့ဘယ်လိုအာလီမူလ်ဂိုင်ဖြစ်မလဲသူကဘရှာဖြစ်တယ်အဲ့တော့ဒီကနေ့ကဘာပေါ်မှာတချို့အုပ်စုကဟိုတုန်းကအုပ်စုတွေကဆိုလို့ရှိရင်နဗီတွေကိုဘရှာဆိုပြီးတော့လူသားဆိုပြီးတော့လက်ခံတယ်တမန်တော်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကိုဆွာဒစ်အမင်းဆိုပြီးတော့လက်ခံတယ်မဟာမူမြတ်တဲ့လူသားဆိုပြီးတော့လက်ခံတယ်ဒါပေမဲ့တမန်တော်ပေါ်မှာကြားရောက်ခဲ့တဲ့ကျမ်းတော်မြတ်ကုရ်အာန်အဲ့ဒီဝဟီအဲ့ဒီသာသနာကိုတော့သူတို့လက်မခံခဲ့ဘူးခေတ်တိုင်းမှာသူတို့ကအဲ့လိုပဲထင်ခဲ့တယ်ငါတို့ရဲ့ဘိုးစဉ်ယူလာတဲ့ဘိုးတော်တွေယူလာတဲ့အဲ့ဒီသာသနာကိုဖျက်လို့ဖျက်ဆီးလို့ဖို့ပဲလာပြီဆိုပြီးတော့သူတို့အဲ့လိုပဲထင်ခဲ့တယ်သူတို့အမြဲတမ်းပြောခဲ့တယ်အတတရုကူအာဘာအူနာအောအန်နဖ်အလဖီအမ်ဝါလီနာမာနရှာစာဒီယာဘီဟလ်ဝဂျဒနာအာဘာအနာစာနီယာဘီအဲ့လိုမျိုးသူတို့အနေနဲ့ဒါထင်ခဲ့တယ်ငါတို့ရဲ့အဖေတွေအဖိုးတွေယူလာတဲ့သာသနာကိုအခုလာတဲ့တမန်တော်ကဒါနဗီကဖျက်ဆီးမယ်လို့သူတို့ထင်ခဲ့တယ်နဘူဝတ်ကိုလက်မခံဘူးဘရှရီယတ်ကိုလက်ခံတယ်အခုခေတ်ကမူဘတိုင်ဒီအင်းတွေကဘာဖြစ်သွားလဲဆိုလို့ရှိရင်သူတို့ကဘရှရီယတ်ကိုလက်ခံတယ်ဘရှရီယတ်ကိုလက်မခံသူကနဘူဝတ်ကိုကြတော့လက်ခံတယ်အဲ့တော့ပြောင်းပြန်ဖြစ်နေပြီအဲ့တော့နှစ်ခုလုံးမှာတယ်တမန်တော်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကနဗီတမန်တော်တွေအားလုံးနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့ကအာလီမူလ်ဂိုင်ဘ်ဆိုပြီးဒါလက်ခံလို့မရဇူလ်ကာနိုင်ကိုပဲကြည့်လိုက်ဇူလ်ကာနိုင်နဗီကိုကြည့်လိုက်သူကလည်းမိမိရဲ့အရှိမဘာဖြစ်နေလဲအနောက်မှာဘာဖြစ်လဲသူဘာမှမသိရှိခဲ့ဘူးအဲ့လိုပဲတန်တဲ့နဗီတမန်တော်တွေကိုလိုက်ကြည့်လိုက်မယ်ဆိုသူတို့ရဲ့အကြောင်းအရာတွေကြည့်လိုက်အဲ့လိုပဲယူနုစ်အလိုင်ဆလာတူဝဆလမ်နဲ့ပတ်သက်ပြီးတော့ကြည့်လိုက်လာအီလာဟ်အီလာအန်တဆုဘဟာနကအင်နီကွန်တူမင်အဇ်ဇာလီမင်ဖတ်ခဲ့ရတယ်
ရတယ်အဲ့လိုပဲ Hazrat Adam alayhi salatu wassalam နဲ့ပတ်သက်ပြီးကြည့်လိုက် Rabbana zalamna anfusana wa illam taghfir lana wa tarhamna lanakunanna minal khasirin ဖတ်ခဲ့ရတယ်အဲ့တော့ကျွန်တော်တို့တမန်တော်ကိုလည်းနောက်ဆုံးမှာရုပ်ဆွအဆုံးကျွန်တော်အချိန်မရှိလို့ခတ်တွတ်လေးအချိန်နဲ့ပြောနေတာနောက်မှအေးစေးဒါနဲ့ပတ်သက်ပြီးကျွန်တော်တို့အချိန်ယူပြီးနားထောင်မယ်ဆိုရင် inshallah သဘောပေါက်မယ်အခုလောလောဆယ်တော့နည်းနည်းအခက်တွေ့နေပြီကျွန်တော်အချိန်ယူပြီးပြောရတဲ့အကြောင်းရင်းကကျွန်တော်ရဲ့ယူလာတဲ့ခေါင်းစဉ်ကိုကျွန်တော်ဒါ no late လို့ဂတိပေးထားတဲ့အတွက်ကျွန်တော်ပြီးအောင်ဒါသိရမယ်ကျွန်တော်ဘက်မှာတာဝန်ဖြစ်သွားပြီ wala taqulanna li shay'in inni fa'ilun dhalika gadan illa an yasha Allah ဟိုငါရဲ့တမန်တော်မနှက်ပြန်ဒါလှုပ်လိုက်မယ်ဟိုဟာလှုပ်လိုက်မယ်ဆိုပြီးတော့မပြောလိုက်နဲ့ inshallah လို့ပြောငါလာလှုပ်ခိုင်းမှာပဲလှုပ်လို့ရမယ်ဆိုပြီးတော့မိမိရဲ့တမန်တော်ကိုတော်နေဆလလောလ္လဟ်အလိုင်းဝါဆလမ်ကိုလောရှိမြတ်ကအခုလိုအသိပေးခဲ့တယ်ဒါမနှက်ပြန်ငါဒီဟာလှုပ်လိုက်မယ်ဟိုဟာလှုပ်လိုက်မယ်ကျွန်တော်တို့ ummah ကဒါလွယ်လွယ်နဲ့ဒါပြောလို့မရအဲ့တော့နဗီတွေကိုအာလီမုလ်ဂိုင်ဘ်လို့ကျွန်တော်တို့ကလက်ခံလို့မရဘူးဂိုင်ဘ်ရဲ့အီလမ်ကနဗီတွေမှာမရှိခဲ့ဘူးအလ္လာဟ်ရှိမြတ်တခင်မပေးခဲ့ဘူးအလ္လာဟ်ရှိမြတ်ကမိမိရဲ့တမန်တော်တွေကိုမိုဂျီဇာတွေချီးမြှင့်ခဲ့တယ်မိမိရဲ့တမန်တော်တွေကိုအံ့ဖွယ်အကြောင်းအရာတွေအလ္လာဟ်မိမိရဲ့ကုဒရတ်နဲ့ပဲချီးမြှင့်ခဲ့တယ်အဲ့ဒါကအလ္လာဟ်ကအာလီမုလ်ဂိုင်ဘ်ဖြစ်တယ်အဲ့ဒီအလ္လာဟ်ရဲ့ပညာတွေထဲကနေပြီးတော့အလ္လာဟ်ရှိမြတ်ကဒါဒဇိဒရီတာမိမိရဲ့ကုဒရတ်နဲ့ချီးမြှင့်ခဲ့လို့အလ္လာဟ်ရှိမြတ်ကလည်းမိမိရဲ့တမန်တော်နောက်ဆုံးကျွန်တော်တို့တမန်တော်ကိုအလ္လာဟ်ရှိမြတ်ကဝဟီချပေးတယ်အဲ့ဒီဝဟီချပေးတဲ့အတိုင်းပဲတမန်တော်ကကျွန်တော်တို့ရဲ့ကမ္ဘာလူသားတွေကယာမတ်နေ့တိလာတဲ့လူသားတွေအားလုံးကို ummah ကိုအဲ့ဒီကျမ်းတော်မြတ်ကုရ်အာန်ကိုဣတိမီဒါပို့ချပေးခဲ့တယ်အဲ့တော့တမန်တော်တွေနဲ့ပတ်သက်ပြီးအိုင်နဲ့ဂိုင်နှစ်ခုရှောင်ရမယ်တစ်ခုကတော့အိုင်ကိုရှောင်ရမယ်အာလီမုလ်ဂိုင်ဘ်မဟုတ်ဘူးဆိုတာကျွန်တော်တို့သိထားရမယ်ကျွန်တော်တို့ရဲ့အလ္လာဟ်ဒါလီအာလီမုလ်ဂိုင်ဘ်ဒါဆူရာဖာတီဟာမှာကျွန်တော်ရှင်းပြပြီးသွားပြီဒုနည်းလောက်အောင်ပဲအခုဆက်လက်ပြီးတော့ဂိုင်ဘ်ဒန်မဟုတ်ဘူးဆိုတာလည်းကျွန်တော်တို့သိထားရမယ်ဂိုင်ဘ်ဒန်မဟုတ်ဘူးဆိုတာသိထားရမယ်အဲ့လိုပဲအိုင်ဘ်ဒါမဟုတ်ဘူးဆိုတာသိထားရမယ်အိုင်ဘ်ဒါမဟုတ်ဘူးဆိုတာအာလီမဟုတ်အာလီမုလ်ဂိုင်ဘ်မဖြစ်တယ်လို့အဲ့လိုပဲအပြစ်အနာစာတွေနဲ့ကင်းတယ်ဆိုတာကိုလည်းကျွန်တော်တို့ကဒါနဲ့ပတ်သက်ပြီးတော့သိထားရမယ်အဲ့လိုမှမဟုတ်ဘူးအခုလိုဘရှာဆိုပြီးလက်မခံဘူးပေါက်ကရတွေကျွန်တော်တို့မှာအကီဒါတွေထားမယ်ဆိုရင်လောရှမြတ်တင်ပြတယ်ငါယခင်ကောင်းနေယခင် ummah တွေအားလုံးကိုငါဘယ်လိုဖျက်ဆီးခဲ့လဲအဲ့လိုပဲငါနဗီတွေနဲ့ပတ်သက်ပြီးတော့အခုလိုမဟုတ်မမှန်အကီဒါတွေထားမယ်ဆိုရင်အဲ့ဒီအုပ်စုကိုလည်းငါကဖျက်ဆီးမယ်ဖျက်ဆီးတဲ့နေရာမှာဆူရာအမ်ဘီယာကိုလေ့လာကြည့်တော်တဖ်ဆီရ်ပညာရှင်တွေကျွန်တော်တို့ကိုပြောတာကျွန်တော်တို့ကြက်သိမ်းထားတယ်ဟောလာنحن قسمنا بينهم نحن قسمنا بينهم so قسم ဆိုတဲ့စကားလုံးကိုတုံးထားတယ်တခုကတော့ qasal နောက်တစ်ခုကqasal တခုက qasal နောက်တစ်ခုကဘာလဲဆိုလို့ရှိရင် qasam နောက်တစ်ခုက qasam ဒီနေရာမှာလောရှိမြတ်က qasam ဆိုတဲ့စကားလုံးကိုတုံးထား qaf sad mim qasamnahumတော့ပါပြီလားအဲ့တော့အဲ့ဒီ qasam ဆိုတဲ့စကားလုံးတုံးတာ qasal ဆိုတာအရာတစ်ခုကိုနှစ်ပိုင်းပိုင်းလိုက်တယ်ဥပမာ၄ရကတ်နမတ်ကို2ရကတ်လုပ်လိုက်တယ်အဲ့ဒါ qasal အဲ့လိုပဲအဲ့ဒီနှစ်ခုကိုပဲထပ်ပြီးတော့တုံ၄ပိုင်းထပ်ပုံနဲ့၄ပုံပုံနဲ့၈ပုံနဲ့အဲ့ဒါကို qasam လို့qasam လို့ခေါ်တယ် zat နဲ့အဲ့လိုပဲနောက်တစ်ခုအခုတင်ပြနေတဲ့ qasam ကတခါနဲ့အလ္လာဟ်ပြောတယ်ငါချေမုန်းလိုက်မယ်တခါနဲ့အဲ့ဒီမှာကချုံဘာကီမာဖြစ်သွားလိမ့်မယ်ကောင်းနေကိုအလ္လာဟ်ရှိမြတ်ကအဲ့လိုပုံစံဟလာကတ်တဲ့မှာအလ္လာဟ်ရှိမြတ်နေမွန်းစေခဲ့တယ်အဲ့တော့ဒါကနဗီတွေနဲ့နိုင်လာပြီးဆိုရင်နဗီတွေနဲ့တက်ဆိုင်လာပြီးဆိုရင်ကျွန်တော်တို့မှာဒါဘာမှဒါနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့မှာအင်အားလည်းမရှိဘူးဘယ်အာလင်မှကျွန်တော်လိုမျိုးဘယ်လိုမှဘယ်မော်လီဆတ်မှဒါကဘယ်လိုကျွန်တော်လိုမျိုးဘယ်သူမှဒါနဲ့ပတ်သက်ပြီးတော့အရေးဆုံးပြီးတော့ဒါပြောရဲတယ်တက်တည်တယ်ခေတိုင်းမှာမရှိခဲ့ဘူးနောက်ရှိမှလည်းမဟုတ်ဘူးနဗီတွေနဲ့ပတ်သက်ပြီးတော့စကားလုံးသုံးတဲ့နေရာမှာကောအကီဒါထားတဲ့နေရာမှာကောကျွန်တော်တို့ကတော်တော်သတိထားရမယ်လောရှိမြတ်တခင်ကျွန်တော်တို့ကိုတေးတပံတသက်ဆုံးဒါနဲ့ပတ်သက်ပြီးထိန်းသိမ်းစောင့်ရှောက်တော်မူပါစေနဗီတွေနဲ့ပတ်သက်ပြီးဘယ်လိုတာဝန်ဝတ္တရားတွေရှိလဲအဲ့ဒီဝတ္တရားအတိုင်းလောရှိမြတ်ကျွန်တော်တို့ကိုလိုက်နာနိုင်တဲ့သူတို့ရဲ့နောက်ကိုလိုက်နိုင်တဲ့အစ်ဘာလုံနိုင်တဲ့အရေးချင်းချင်းမြင့်ပေးနာတော်မူပါစေအဲ့တော့ကျွန်တော်အခုဘယန်ကိုခေါင်းစဉ်ကိုစမယ်နဗီဆိုတာဘာကိုခေါ်လဲကျွန်တော်ပြီးခဲ့တဲ့အပတ်ကနည်းနည်းလေးအရှာရာလုပ်ခဲ့တယ်နဗီဆိုတာ၄မျိုးသောအရာသူ့မှာရှိရမယ်အချို့လည်း၅မျိုးလို့တင်ပြတယ်တကူကဘာလဲဆိုလို့ရှိရင် तू ကမဟာမူမြတ်တဲ့လူသားဖြစ်ရမယ်ဒါကျွန်တော်တို့အားလုံးသိတယ်ထိုနည်းလည်းကောင်းပဲဘရှာဖြစ်ရမယ်နံပါတ်1သူ့မှာဆိုလို့ရှိရင်သူ့ရဲ့စကားကိုကျွန်တော်တို့ကနားထောင်အောင်သူ့ရဲ့စကားကိုကျွန်တော်တို့ကနားထောင်ရမယ်လူသားဖြစ်ရမယ်သူဇူဝဟီလို့လည်းခေါ်တယ်သူယူလာတဲ့ဝဟီကိုကျွန်တော်တို့ကလက်ခံသူဝဟီယူလာတယ်ဆိုတာကျွန်တော်တို့လက်ခံရမယ်အဲ့ဒီပုဂ္ဂိုလ်ကဝဟီကြတယ်သူ့ပေါ်မှာအဲ့ဒါလည်းနဗီဖြစ်တယ်ဝဟီကြတယ်ဆိုရင်အဲ့ဒါနဗီပဲထိုနည်းလည်းကောင်းပဲသူ့ရဲ့စကားကိုနားထောင်ရမယ်ဆိုတာဝါဂျီဘူလ်အစ်တိဘာအဲ့ဒီပုဂ္ဂိုလ်ကနဗီဘသူရဲ့အမိန့်ကိုနာခံခိုင်းတယ်လောရှိမြတ်ကဝဟီချပေးပြီးတော့အဲ့ဒီပုဂ္ဂိုလ်ကနဗီဖြစ်မယ်နောက်ဆုံးစကားနောက်ဆုံးကျွန်တော်တင်ပြချင်တာကအဲ့ဒီနောက်ဆုံးချက်ကိုတင်ပြချင်တာနောက်ဆုံးချက်မှာဝါဂျီဘူလ်မာဆူမ်အနီလ်ခတ်ဝါဆိုပြီးတော့လာရှိတယ်အဲ့ဒီမာဆူမ်အနီလ်ခတ်ဝါနဲ့ပတ်သက်ပြီးတော့ကျွန်တော်တင်ပြချင်တယ်
Masum anil khatwa suraga da bao khole era ne patta bi do chano mya Quran ye ayat na ayat 3 ayat phat me pi twa lu shin chano hadith da bau na bau phat bi do ni gong chong Masum anil khatwa suraga Allah shin mya ga mimi ye nabi be nabi go ma apit guna lo bo ma pe bu thain na deအဲ့တော့နဗီမာကအပြစ်ဂုဏလုံးနိုင်တဲ့အင်အားရှိလားဆိုတော့ဒါရှိတယ်မရှိဘူးလို့ကျွန်တော်တို့ပြောလို့မရမရှိဘူးလို့တွက်လို့မရဘာလို့လဲလူတစ်ယောက်ကမျက်မမြင်ဘူးသူ့ကိုကျွန်တော်တို့ကပြောမယ်ဟိုမပိုင်နဲ့မင်းကလေးတယောက်ကိုမကြည့်နဲ့ဆိုရင်ဒါ तू မျက်မမြင်ပဲ तू မကြည့်ဘူးဒီထဲမှာဘာကမာလာတ်မှမရှိဘူးဒါပေမဲ့နဗီထဲမှာကအားလုံးရချင်းနေပြည့်စုံရဲ့ဒါနဲ့လောရှ်မဲပြောတယ်ငါရဲ့နဗီကိုငါကိုယ်တိုင်ထိမ့်သိမ့်မယ်အဲ့တော့ဘယ်လိုပုံစံထိမ့်သိမ့်မလဲဘာနဲ့ထိမ့်သိမ့်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်မျိုးကုရ်အာန်မှာအာယတ်လာရှိဘာဖြစ်လို့လဲနဗီဆိုတာက तू ကိုယ်တိုင်ကခန္ဓာကိုယ်ပိုင်းဆိုင်ရာယောဂါရောထုံးသီး၎င်းပဲအဲ့လိုပဲဝိညာဉ်ပိုင်းဆိုင်ရာအထူးသဖြင့်တော့ဝိညာဉ်ပိုင်းဆိုင်ရာယောဂါတွေအားလုံးကိုပျောက်အောင်ကုဖို့လာတာအဲ့တော့ तू ကိုယ်တိုင်ကဒါပါရဂူတပါပဲအဲ့ဒီပါရဂူကိုယ်တိုင်ကအပြစ်လုပ်မယ် तू ကအိုက်ရှိမယ်ဆိုတာဒါဘယ်လိုမှမဖြစ်နိုင်ဒါကျွန်တော်တို့တွေးလို့ရပြီအဲ့တော့ဟာဒီယူဆာရီကျမ်းမှာအလာမာအစ်ဘ်ဟဂျ်အစကရာနီရာမတ်တူလာအလိုင်ကဟဆန်ဘင်ဆာဘီရဒီအလ္လာဟူတာအာလာနူရဲ့တကရီTakriri hadith lo kore da hadith se takriri hadith ye amyusa de ma taman Nabi sallallahu alaihi wasallam ga mimi ye sahabi ye bazaga ne thwat de hadith po ma zaga po ma thau khan pe ge de ara hadith se takriri lo kore ara ri hadith se takriri ne patta bi do taman Nabi sallallahu alaihi wasallam ye shan ma taman do ye gong chi myin ne neya ma tu ne ne ari ma meikhon takku chi myin ge de Hazrat Hassan bin Sabit radiyallahu ta'ala anhu ga ba tin pya ge le so yin ka annaka qad khuliqta kama tasha'u khuliqta mubarra'an min kulli خلقت مبرئا من كل عيب كأنك قد خلقت كما تشاء تمام النبي صلى الله عليه وسلم الله شميا ga thu de bi mimi ye anbiya nabi taman do mya along ko so lo shin Allah shimya ga apit pe ma lou bu amye dan thain neina de ari ha ne pattat bi do surah Fatah ko le la me so yin surah Fatah ko phwint 26 ပါရာမှာ yaghfir lakallahu ma taqaddama min dhanbika wa ma ta'akhkhar အာယတ်တစ်ခုကကျွန်တော်တို့အထောက်ထားရပြီအလ္လာဟ်ကမိမိရဲ့တပီတွေကိုဘယ်တော့မှဂုဏပေးမလုပ်ဘူးထိုနည်း၎င်းပဲကဒါလီကလီnasrifa anhu su wal fahsha နောက်တနေရာမှာအလ္လာဟ်တင်ပြတယ်ငါကငါရဲ့နဗီတွေမကောင်းတဲ့အလုပ်ဘယ်တော့မှငါပေးလို့မှမဟုတ်ဘူးဆိုပြီးတော့အပြစ်သေးလေးကနေလဲအလ္လာဟ်ထိန်းနေမယ်အလ္လာဟ်ကထိန်းနေတာဒါအလ္လာဟ်ကိုယ်တိုင်ကစောင့်ရှောက်နေဆိုတော့ဒါစဉ်းစားလို့ရပြီကျွန်တော်တို့ကအဲ့တော့အဲ့ဒီမှာဗာတင်ပြလဲဆိုလို့ရှိရင်နဗီကိုယ်တိုင်ကဒါမှတ်ထားပါကျွန်တော်တို့လူသားတွေကိုအလ္လာဟ်ဖန်သင်းတယ်ဒီမြေကြီးပေါ်မှာဖန်သင်းတယ်အဲ့တော့ဒီမြေကြီးပေါ်မှာဖန်သင်းတော့အဲ့ဒီမြေကြီးရဲ့အဆက်သွယ်ကဘာတောင်းဆိုလဲဆိုတော့ဒီခန္ဓာကိုယ်ကဘာတောင်းဆိုလဲဆိုတော့မြေကြီးကနေပေါက်ပဲသီးနှံတွေတောင်းဆိုတယ်အဲ့လိုပဲအစားအစာတွေကိုတောင်းဆိုတယ်သူကဗိုက်စာတက်တယ်အဲ့ဒီဗိုက်စာတက်တော့အဲ့ဒီအစားအစာတွေအဲ့ဒီမြေကြီးတွေကအစားအစာတွေသူ့ကိုကျွေးရတယ်ထိုနည်း၎င်းပဲကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်မှာယောဂဖြစ်လာလို့ရှိရင်ဒီမြေကြီးတွေကနေပဲထွက်တဲ့ဒီစေဝါကုသမှုတွေနဲ့သူ့ကိုပြန်ကုရဒါမြေကြီးရဲ့အဆက်တွေအဲ့တော့ကျွန်တော်တို့တမန်တော်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကိုကြောက်အလ္လာဟ်ရှိမြတ်ကကျွန်တော်တို့ကိုခန္ဓာကိုယ်နဲ့အတူတူဝိညာဉ်ချင်းမြင်ပြီးတော့အဲ့ဒီဝိညာဉ်ကတောင်းဆိုတဲ့အစားအစာဝိညာဉ်ကစားနေပြီဆိုရင် तू ကဘာစားလဲနမတ်ဖို့စားပြီစဂျဒါလုပ်ဖို့စားပြီအဲ့လိုပဲတီလာဝတ်လုပ်ဖို့စားပြီဇီကင်လုပ်ဖို့စားပြီအဲ့တော့အဲ့ဒီစားနေတဲ့အစားအစာတွေကိုလည်းအလ္လာဟ်ရှိမြတ်ကဘယ်ကနေချပေးလဲဆိုတော့မိမိရဲ့တမန်တော်ကိုအကြောင်းခံပြီးတော့ကျွန်တော်မြတ်ကုရ်အာန်ကိုအကြောင်းခံပြီးတော့လောရှမြတ်ကမိုးကောင်းကင်ပေါ်ကနေပြီးတော့ပဲအဲ့ဒီအစားအစာတွေကိုလည်းချပေးတယ်အဲ့ဒီအာဟာရတွေကအဲ့ဒီကနေလာတယ်အဲ့လိုပဲထုံးသီး၎င်းပဲအဲ့ဒီတမန်တော်ကိုချီးမြှင့်ပြီးတော့အဲ့ဒီတမန်တော်ကဘာလုပ်လဲဆိုတော့ဝိညာဉ်ရဲ့ယောဂါကိုအထူးတစ်ပြည့်ကုဖို့လာတာအဲ့တော့ဝိညာဉ်ရဲ့ယောဂါတွေဖြစ်တဲ့ဒေါသမောဟစသည်အဖြစ်လောဘအဲ့ဒီအရာတွေအားလုံးကလည်းဘယ်ကနေစပြီးတော့ကုလဲဆိုလို့ရှိရင်ဝိညာဉ်ရဲ့ယောဂါကိုလည်းမိုးကြကြမ်းနဲ့ပဲအဲ့ဒီတမန်တော်ကကုတယ်အဲ့တော့အဲ့ဒီတမန်တော်ရဲ့တာလုတ်ကအထူးတစ်ပြည့်ကြည့်မယ်ဆိုရင်ဒါဂျစ်စင်နဲ့တာလုတ်မဖြစ်ဂျစ်စင်ရဲ့ယောဂါကိုအဓိကကုဖို့လာတာမဟုတ်ဘူးသူကဝိညာဉ်ထဲမှာရှိနေတဲ့ယောဂါတွေဝိညာဉ်ရဲ့အစားအစာတွေအာဟာရတွေချင်းမြင်ဖို့လာတာဝိညာဉ်ရဲ့ယောဂါတွေကိုကုဖို့မွန်အာလစ်ဖြစ်ဖို့အဖြစ်နဲ့ဆင်းလာတာအဲ့တော့အဲ့ဒီမွန်အာလစ်ကကိုယ်တိုင်ကမွန်အာလစ်သူကဘယ်လိုလုပ်ပြန်ပြီးတော့အပြစ်လုပ်နိုင်မလဲမိမိရဲ့တမန်တော်ကိုအလ္လာဟ်ကဘယ်လိုထိန်းလဲဆိုတော့ဆူရာရဲ့နဂျမ်ကိုကျွန်တော်တို့ဖွင့်တတိယအာယတ်ဒလီလ်လေးမှတ်ထားပါပထမအာယတ်26ပါးမှာကျွန်တော်ဒလီလ်ပေးခဲ့တယ်အဲ့လိုပဲကဒါလီကလီနစ
يصرف عنه السوء والفحشاء إنه من عبادنا المخلصين سورة يوسف ये दलील चलो पेनी दे तदिया दलील को ना ठाऊमा तदिया दलील का बेमाले तदिया दलील का सूरह नजम को फुए अरिमा चनो मिया कुरानी आयत तकु वमा यंतिकु अनिल हवा इन हुवा इल्ला वह्युन यूहा नुतुक सूरह सगलोंगो अल्लाह तौने तनिया मारी नुतुक सूरह सगलोंगो बे तौने वअल्लमना मंतिकत तैर सुबिरो तरीसे निये जगा बोले नुतुक सुबिरो तौनारे दिमा तमंडो बोमा छाग बेले वही गोले नुतुक लो तौनारे अरे नुतुक सुरागा बाले कलाम सुरागा बाले कलाम सुरा जगा जू तकु पिए सो नो आबी सोई दाओ कलाम लो कोरे ए नुतुक सुरा जगा अगु मपिए देबु तवा बे शीरे ए अरी दबाइन दसा गोले दा नुतुक लो कोरे दबाइन दसा बे बिबी अपिए बे बिबी दा नुतुक लो जगलो गो तौने अरे लोशिमे का दी आयत को छा बे बिरो बाब्यो ले सलोशी ना तमंडो का जगा जो अपिए जगा जू मपियो बे ने लेबे तवा प्यो ए नौमा दामने लो युसा ले बाजाओ ले इन हुआ इल्ला वह्यु यूहा तू nga chi mi lo tu nga pyo de atain tu pyo neda tu ka ni tu aung naw ne tu aye chin ne tu pyo neda mo Nabi sallallahu alaihi wasallam alo be chane tamando ri a lo ye da abdar mo ho bu sura gu Allah shimya di ma shin shin lin lin chano lo gu chano mya Quran ni ayat de gu da mi mong thum pya pi do chi ke ri Nabi sallallahu alaihi wasallam ne patat pi do alo be ta cha nabi tamando ri ne patat pi do chano lo gu da khare shin yaw pai ka ga khare shin ni da be da long wa chano lo gu daနောက်တော့မှရှိတဲ့ဇဝေဇဝါတွေပျောက်ဖို့အတွက်ကျွန်တော်မျိုးကုရ်အာန်ကဒါလုံးဝရှင်းရှင်းလင်းလင်းတင်ပြလိုက်ပြီဒါလည်းပဲကျွန်တော်တို့အခုဇဝေဇဝါထပ်ပြီးတော့ထားမယ်ဆိုရင်တော့ဒါကျွန်တော်တို့ရဲ့ဒါဉာဏ်ဖြည့်မှုပဲဖြစ်မယ်လောရှိမြတ်ထိန်းသိမ်းစောက်ရှောက်တော်မူပါစေအခုကျွန်တော်ဟာဒီစ်ဖတ်တော်မယ်ဟာဒီစ်မှာအထောက်ထားနှစ်ခုသုံးခုကျွန်တော်အဲ့ဒီကနေနှစ်ခုလောက်ပြောရင်တစ်ခုပြောဖို့ချိန်ရရင်လည်းတစ်ခုပဲပြောမယ်နှစ်ခုပြောမယ်ဆိုရင်လည်းအင်ရှာအလ္လာနှစ်ခုပြောမယ်အဲ့တော့အဘူဒါဝုဒ်ကျမ်းမှာကီတာဘုလ်အီလ်မှာအဲ့လိုဘာဘ်ကလည်းilm ye bab be ari de ma sayyidina abdullah bin amr bin as radiyallahu anhuma tu ka tin pya de hadith da bo yula kullu shay'in aktubu sami'tuhu min rasulillah sallallahu alayhi wa sallam fanahatni quraish faqalu anaktubu kull shay'in asma'uha min rasulillah sallallahu alayhi wa sallam wa rasulullah sallallahu alayhi wa sallam bashar تيجانا ورسول الله صلى الله عليه وسلم بشر يتكلم بالغضب والرضا فأمسكت عن الكتاب अरे पोको का बातें भी आले सलूशी तो नबी सल्लल्लाहु अलैहि वसल्लम ये दमिया प्यो दमिया आलोंगो चनो ये रे चनो प्यो दमिया आलोंगो चनो ये रे अरे फनहतनी कुरैश माशीरे सहाबी का चनो गो टारे कुरैशी सहाबी का मेन तमंडो प्यो दमिया जगलोनी आलों बाबेलो ये ने डाले नारु तमंडो का आला बशर ले फिदे रे आला बशर लुदारी रे मा मुमिया सोनो लुदा देओ ले फिदे तफमा नबी फिदलो तफमा लुदा फिदो तखाते यंजा ने यतकल्लमु बिल गदबी वर रदा दोरा ठोई ले तखुद जों प्यो मी दो में एलो बे चेना नित्य नि रे अच्छे मा प्यो नि रे अच्छे मा ठोदे जगारी शीदलो ए एलो बे तीन्ये नि रे अच्छे मा ठो नि रे जगारी शीदलो दोरा ठोदे अच्छे तचो जगारी ठो त्वा नाई ने एलो मे आलो नो मये ने फमसक्तु अनिल किताबी तू को टा लाई दे अली छे मा तो नबी सल्लल्लाहु अलैहि वसल्लम को तू का त्वा भी रो प्यो प्यार फजुकिरा जालिका लिन नबी रिवायत न खुला रे औ फदकरतु तू को राइन तो टेम प्यारे दो महो ले तो नोशी अरी अचाऊ या याव द्वा रे तू को राइन त्वा भी टेम प्यारे तछा ते याव का त्वा भी रो पो लाई दे एलो अरी आगु ती वारो तो नबी सल्लल्लाहु अलैहि वसल्लम शो तू आ त्वा रे त्वारो अगु तमंडो तू को बा प्यो ले सलूशी लुल्ला स्वा ये गुन पे लाई दे फक्तुब मैं ये बार फऔमा इला फीही मिमी नौशा बगो इशारा लो दे तमन्नो का दी बज़्ज़ा बगो इशारा लो दे मिमी दी नखां बगो इशारा लो बिरो तो नबी सल्लल्लाहु अलैहि वसल्लम का तू बाबियो ले सलो फऔमा इला फीही फइन अल्लाह ला युखरिजु मिनहु इल्ला हक्कुन नौ रिवायत में फइन अल्लाह ला यखरुजु मिनहु इल्ला हक्कुन औ कमा क़ाल सल्लल्लाहु तआला अलैहि वसल्लम अल्लाह का मिरोये तमंडो तबवा ना तमंडो ये ना बज़गानी बेरोमा हक्का लोयलु बे महोदे जगामा तबियारजी बोमा नंजी लोमा दा पेठो मा मोबु मिनो बामा sei ma pune nga sahabi me ye dia shi da ye min tamando ye min nga ye bazak ka ni thwat de zagalong ni along da man ne Allah ka nga ye bazak ko da saung shaung ni de so pi do ai do ari tamando ye naut ko tamando sallallahu alaihi wasallam ka saung shaung
နှုတ်ကိုစောင့်ရှောက်နေအဲ့တော့နှုတ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကသဘောပေါက်ဖို့ဟဒီစ်နောက်တစ်ပုဒ်နှစ်ပုဒ်ရှိသွားမယ်အဲ့ဒီဟဒီစ်နောက်တစ်ပုဒ်နှစ်ပုဒ်ကဘာလဲဆိုလို့ရှိရင်ဟဒီစ်တစ်ပုဒ်လာတယ်တော်မြတ်ကြီးဆလလောလဟ်အလိုင်းဝါဆလမ်ကမရှိတယ်ဂျင်မူဟူဆဂီရ်ဝဂျူရ်မူဟူကဘီရ်ဒီနှုတ်ရှာကတေးပေမဲ့လေသူကအစိတ်ပြင်းတယ်သူနဲ့အပြစ်တော်တော်များများကြီးမားတဲ့အပြစ်တွေလူကလုံနိုင်တယ်နောက်တစ်ဖက်မှာတင်ပြတယ်အဲ့ဒီနှုတ်ရှာနဲ့ပတ်သက်ပြီးတော့တော်မြတ်ကြီးဆလလောလဟ်အလိုင်းဝါဆလမ်တင်ပြတယ်မန်ယဇ်မန်လီမာဘိုင်နလဟ်ယတိုင်ဟီဝမာဘိုင်နဖခဇိုင်ဟီအဇ်မန်လဟူလ်ဂျန်နအောကမာကာလဆဒကရဆူလုလ္လာဟ်ဆလလောလဟ်အလိုင်းဝါဆလမ်ဒီနှုတ်ကိုထိန်းလိုက်ဒီနှုတ်ကိုထိန်းလိုက်အဲ့လိုပဲမိမိရဲ့အရှက်အိမ်ငါကိုထိန်းလိုက်အဲ့ဒီအရာနှစ်ခုကိုထိန်းလိုက်မယ်ဆိုလို့ရှိရင်ငါအတင်းတမန်တော်ကမီတို့နဲ့ပတ်သက်ပြီးတော့ဝလဒီနဖစီဘီယဒီဟီမုဟမ္မဒဘီယဒီမုဟမ္မဒငါလောရှိမြတ်ငါအလောရှိမြတ်ရဲ့ငါတမန်တော်ရဲ့ဒါကဘဇာငါတမန်တော်ရဲ့အတက်ကထိုရှင်ရဲ့ကဘဇာမှာရှိတယ်တဘောအလ္လာဟ်ရဲ့ကဆမ်ချိန်ပြီးတော့ဗာပြောလဲဆိုလို့ရှိရင်ငါတမန်တော်မျိုးနဲ့ပတ်သက်ပြီးတော့ဒါအာမခံပေးမယ်မနေ့ကဂျန်နတ်ရဲ့အာမခံအဲ့တော့တနေ့ကုန်မှာကျွန်တော်တို့ရဲ့အစိတ်ပိုင်းနေအားလုံး360အစိတ်ပိုင်းလုံးကရှာကိုလာပြီးတော့ရှောက်ထားတယ်အိုးရှာမင်းမမားလိုက်နဲ့နော်မင်းမိုင်းငါတို့အားလုံးတန်းစီပြီးဂျဟန္နမ်ရောက်မယ်ဆိုပြီးတော့အဲ့တော့ဒီရှာကအီမာန်ရဲ့တဝက်ဖြစ်တယ်အီမာန်ရဲ့တဝက်ဖြစ်တယ်အဲ့တော့အဲ့ဒီရှာအီမာန်ရဲ့တဝက်အဲ့ဒီရှာနဲ့ပတ်သက်ပြီးတော့မှလောရှိမြတ်ဒီလောက်လေးလံနဲ့တကိုယ်လုံးပေါ်မှာမူတည်တဲ့ဒီရှာနဲ့ပတ်သက်ပြီးတော့လောရှိမြတ်ကမိမိရဲ့တမန်တော်ကိုအကယ်၍ control အပြည့်လုပ်ထားတယ်ဆိုရင်ဂျန်တဲ့အစိတ်ပိုင်းနေနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိလောရှိမြတ်က control လုပ်ထားလဲဆိုတာဒါကျွန်တော်တို့အားလုံးဒါအတိပဲအဲ့တော့ဒီနေရာမှာကျွန်တော်တို့ကိုဒါအကြီးကဲတွေကမိမောင်းထွန်းပြတယ်ကျွန်တော်တို့တမန်တော်ကဒါအိုင်ဘဒါလုံးဝမဟုတ်ဘူးဂျန်တဲ့တမီနဗီတမန်တော်တွေလည်းလုံးဝအိုင်ဘဒါမဟုတ်ဘူးတေးလေးအပြစ်တစ်ခုနန်းစီလောက်မှအဲ့လိုပဲနန်းစီလောက်မှအပြစ်သူတို့မှမရှိခဲ့ဘူးဆိုတာနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့လီဆွန်နတ်ဝလ်ဂျမာအတ်ရဲ့အကီဒါဖြစ်ရမယ်အဲ့ဒါကိုသဘောပေါက်ပြီးဆိုမှစိတ်လွတ်ကိုလွတ်ကျွန်တော်တို့ရဲ့အခြေဆုံးနဗီတမန်တော်များတွေအားလုံးရဲ့အကြောင်းကိုကျွန်တော်တို့လေ့လာပြီးတော့ခံစားလို့ရမယ်လောရှိမြတ်အားလုံးကိုခွင့်ရချင်းမြင့်ပေးသနာတော်မူပါစေကျွန်တော်ဟဒီစ်နောက်တစ်ပုဒ်ကိုဖတ်မယ်အဲ့ဒီဟဒီစ်နောက်တစ်ပုဒ်မှာတော်မြတ်ကြီးဆလလောလဟ်အလိုင်းဝါဆလမ်ရဲ့အမူအရာနဲ့ပတ်သက်ပြီးတော့တင်ပြတယ်အခုနှုတ်နဲ့ပတ်သက်ပြီး guarantee အခုအမူအရာနဲ့ပတ်သက်တဲ့ guarantee ကိုကြည့်တမန်တော်ရဲ့ဇာတ်နဲ့ပတ်သက်တဲ့ guarantee အဲ့ဒီ guarantee ကိုဒီမှာတင်ပြနေတယ်အီမာမ်ဘူခါရီရဲ့ဒါဆရာတစ်ပါးရှိခဲ့တယ်ဆရာရဲ့ဆရာပေါ့အဲ့တော့အဲ့ဒီဆရာကသူ့နာမည်ကဘာလဲဆိုလို့ရှိရင်ဒါဘသူကရေးလဲအဗ်ဒူရဇက်အစ်ဘ်ဟမ်မမ်အဆွနာယီဆိုတာမုဆန်နဖ်အဗ်ဒူရဇက်မှာသူကရေးထားတယ်ဆရာနာမည်ကဘာလဲဆိုရင်မုဆန်နဖ်အဗ်ဒူရဇက်ဘာဘီလာသူကဒါဆရာဖြစ်တယ်အဲ့တော့ဟိုမိုင်ဒီနာမည်နဲ့သူ့ကိုတီးကြတယ်အဲ့တော့အဲ့ဒီပုဂ္ဂိုလ်ကမိမိရဲ့ကျမ်းမှာရေးတယ်ဘသူရဲ့ဟဒီစ်ကိုရေးလာလဲဆိုရင်ခိုဇိုင်မာဘင်ဆာဘစ်အလ်အန်ဆာရီရဒီအလ္လာဟူတာလာရဲ့ဟဒီစ်ကိုရေးတာအဲ့ဒီခိုဇိုင်မာရဲ့ဟဒီစ်ကိုတင်ပြပြီးတော့မတင်ပြလဲဆိုလို့ရှိရင်တစ်ခေါက်တော်မြတ်ကြီးဆလလောလဟ်အလိုင်းဝါဆလမ်ရှိယဟူဒီတယောက်ရောက်လာအင်နလ်ယဟူဒီယယတကာဇာအီလာရဆူလ illah ဆလလောလဟ်အလိုင်းဝါဆလမ်အကျွေးလာတောင်းအကျွေးပေးအကျွေးမဆသေးဘူးဆိုပြီးနဗီကိုအကျွေးလာတောင်းအဲ့ဒီချိန်မှာကာလကဒ်ကဇိုင်တုကတမန်တော်ပြောတယ်ငါမင်းကိုအကျွေးဆက်ပြီးပြီအဲ့ဒီချိန်မှာသူကပြဿနာလုပ်တယ်ဘသူတက်တဲ့ရှိလဲပြပါဆိုတော့အနားမှာခိုဇိုင်မှာရှိတယ်ကာလခိုဇိုင်မှာကဒ်ရှဟစ်တုအန်နရဆူလ illah ဆလလောလဟ်အလိုင်းဝါဆလမ်ကဒ်ကဒါကအဲ့ဒီမှာခိုဇိုင်မှာကချက်ချင်းတက်တဲ့ထူလိုက်တယ်ဝင်ပြီးတော့တက်တဲ့ထူလိုက်ရှင်းတော့ဘာမှမစင်စားတော့အဲ့ဒီမှာယဟူဒီကထွက်ပြေးသွားတယ်ငါလဲလို့မရတော့ဘူးအဲ့ဒီတော့တမန်တော်နားမှာဘသူမှမရှိလို့ငါထင်တယ်အခုခိုဇိုင်မှာကတက်တဲ့ပေးနေတယ်ဆိုတော့ငါထွက်ပြေးတော့သူကနခါလာတောင်းတာရမယ်ဆိုပြီးတော့အဲ့တော့တမန်ကြီးဆလလောလဟ်အလိုင်းဝါဆလမ်ကအဲ့လိုခိုဇိုင်မာရဲ့တက်တဲ့ပုံမှာအဲ့ဒီယဟူဒီကတွားလိုက်တယ်အဲ့ဒီချိန်မှာတော်မြတ်ဆလလောလဟ်အလိုင်းဝါဆလမ်ကခိုဇိုင်မာကိုခေါ်တယ်ခိုဇိုင်မာလာဦးမင်းကရှင်းအောင်မစင်းသားပဲနဲ့ငါနဲ့အဲ့ဒီယဟူဒီနဲ့အတူတူရှိနေတဲ့အချိန်မှာအကျွေးယူနေတဲ့အချိန်မှာပြန်ဆက်တဲ့အချိန်မှာမင်းရှိတာမဟုတ်ဘူးမင်းဘာဖြစ်လို့တက်တဲ့ပေးတာအဲ့ဒီအချိန်မှာမင်းရှာဟာဒတ်ဇူးကိုမကြောက်ဘူးလားရှရစ်ပြီးသွားလို့ရှိရင်ကဘာယီထဲမှာလာတဲ့ဂုဏတွေထဲမှာရှာဟာဒတ်ဇူးလိန်ပြီးတက်တဲ့ပေးတာအဲ့တော့မင်းမကြောက်ဘူးလားဂျဟန္နမ်ကိုတွားရမယ်မင်းဘာကြောက်တက်တဲ့ပေးတာလဲအဲ့ဒီအချိန်မှာခိုဇိုင်မာရဒီအလ္လာဟူတာလာနုကလုံးဝစိတ်လွတ်ကိုလွတ်ပြောလိုက်တယ်ဘာပြောလဲဆိုရင်ယာရဆူလလာဆလလောလဟ်အလိုင်းဝါဆလမ်အသင်းပေါ်မှာကျွန်တော်တို့ကမိုးပေါ်ကနေကြားတဲ့စကလုံးတိုင်းအကုန်လုံးလက်ခံထားတယ်ကဘာကိုကျွန်တော်တို့လက်ခံတယ်ဖရစ်တာတွေကိုကျွန်တော်တို့လက်ခံတယ်အဲ့လိုပဲအလ္လာဟ်ဂျလဂျလာလူဝမနဝါလူရဲ့ဇတ်ကိုကျွန်တော်မြတ်ကုရ်အာန်ကိုဖွင့်မယ်ဆိုရင်ဆူရာဖာတီဟာထဲမှာပါတဲ့အလ္လဒီနယူမီနူနာဘီလ်ဂိုင်ဘ်ကိုကျွန်တော်တို့ကအသင်းပြောလို့လက်ခံပါတယ်ဆိုရင်ဒီလောက်ကြီးကျယ်တဲ့မိုးပေါ်ကနေကြားနေတဲ့မိုးရဲ့နိဇမ်မိုးကောင်းငင်ကနေလာနေတဲ့နိဇမ်မေခိုဒါဝန်ဒီဒီလောက်ကြီး
ကျတဲ့ကျွန်တော်တို့ရဲ့အီမန်ပိုင်းဆိုင်ရာအချက်လက်တွေကိုတော့မှကျွန်တော်တို့ကမိမိရဲ့တမန်တော်ချစ်ဆုံးတမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ပြောလို့အလွတ်လက်ခံပါတယ်မကြည့်ဘဲနဲ့မမြင်ဘဲနဲ့ကျွန်တော်တို့ဂိုင်းပေါ်မှာအီမန်ယူလာသေးပါတယ်ဆိုမှအခုကတော့ဒါမြေကြီးရဲ့ပြဿနာတေးသေးမွေ့မွေ့ပြဿနာအဲ့တော့ဒီတေးသေးမွားမွားပြဿနာထဲမှာတော့ငါတို့တမန်တော်ကဆာဒစ်ငါတို့တမန်တော်ကအမင်းဆိုတာကဒါကျွန်တော်တို့မပြောနဲ့မက္ကာကကာဖီမုရှရစ်တွေကဂိုင်းမွတ်စလင်တွေကအစဒါကိုလက်ခံထားတယ်အဲ့တော့ကျွန်တော်ကဒါတမန်တော်ရဲ့အခြေဆုံးစာပြီးဖြစ်တယ်တမန်တော်ပေါ်မှာအီမန်ယူလာတယ်ကျွန်တော်အလွတ်ပြောလို့ရတယ်ကျွန်တော်တို့တမန်တော်ကဒီအကျွေးကိုဆက်ပြီးပြီဆိုတာအဲ့ဒီအတွက်ကြောင့်နောက်ကုရ်အာန်ကိုစုတဲ့နေရာမှာကျွန်တော်ဆူရာဖာတီဟာထဲမှာပြောထားတယ်ကုရ်အာန်ကိုစုတဲ့နေရာမှာခိုဇိုင်မာရဲ့တက်တွေနှစ်ယောက်နေရာမှာခိုဇိုင်မာတယောက်လုံလောက်တယ်ဆိုပြီးတော့ဇူရှာဟာဒတ်တိုင်းဆိုပြီးတော့တမန်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်ကမိမိရဲ့ခိုဇိုင်မာကိုအခုလိုဂုံချီးမြှင့်ခဲ့တယ်အဲ့တော့သင်ပြချင်တာကဘာလဲဆိုလို့ရှိရင်ဒီနေရာမှာအမ်ဘီယာကဘယ်တော့မှနဗီတမန်တော်တွေကဒါဥမတ်ကိုဒါချင်းချောက်ဖို့လာတာအလ္လာဟ်ရဲ့ဂျဟန်နမ်ကနေပြီးတော့ဒါအပြစ်တွေကနေပြီးတော့အဇာဘ်တွေကနေပြီးတော့ဝအီဒ်တွေကနေပြီးတော့ဒါတတိပေးဖို့လာတာအဲ့ဒီအတွက်ကြောင့်ခေတ်တိုင်းမှာသူတို့ရဲ့ဂတိတွေကိုဒီတတိပေးခြင်းဒီအချက်တွေကိုလက်ခံခဲ့တဲ့လူတွေကတော့အောင်မြင်ခဲ့တယ်မဟုတ်လို့ရှိရင်တော့ခုနကျွန်တော်ပြောသလိုဖန်ဇုလ်ကိုင်ဖကာနာအာကိဘတ်လ်မွန်ဇရီန်အစ္စလာမ်တမိုင်းမှာကျွန်တော်တို့လေ့လာမယ်ဆိုရင်အဲ့ဒီအုပ်စုတွေကိုအလ္လာဟ်ရှမြတ်ဘယ်လိုပုံစံအဇာဘ်တွေချင်းမြင်ပေးခဲ့လဲဆိုတာနဲ့ပတ်သက်ပြီးတော့ဒါကျွန်တော်တို့အလင်းကျမ်းနေအားလုံးမှာဒါတခါလေရှင်းလင်းဒါကျွန်တော်တို့လေ့လာလို့ရတယ်ထိုနည်း၎င်းပဲနဗီကဘယ်တော့မှဂုဏမလုပ်ခဲ့ဘူးဘယ်တော့မှကယာမတ်နေ့ဒီနဗီနဲ့ဒါဂုဏမဖြစ်ဘူးဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့ဒါရိုးတွင်ချင်းစီထဲမှာဒါရှိနေရမယ်ထိုနည်း၎င်းပဲအလ္လာဟ်ရှင်မြတ်ကမိမိရဲ့နဗီကိုဘယ်တော့မှဒါဂုဏပေးမလုပ်ဘူးဆိုတာနဗီကအိုင်ဘဒါလည်းမဟုတ်ဘူးနဗီကဆိုလို့ရှိရင်ဒါဂိုင်ဘဒါလည်းမဟုတ်ဘူးနဗီကအကွယ်ကိုတီးတဲ့အရှင်လည်းမဖြစ်နိုင်ဘူးနဗီကနန်းစီလောက်မှအပြစ်လုပ်တဲ့နဗီဆိုတာပုဂ္ဂိုလ်လည်းဒါမဖြစ်နိုင်ဘူးဆိုတာလည်းပတ်သက်ပြီးကျွန်တော်တို့အမြဲတမ်းဒါတည်တဲ့အချိန်ကြီးကျွန်တော်တို့ရဲ့ရိုးတွင်ချင်းစီထဲမှာဟောကျွန်တော်တို့ရဲ့မိသားစုနဆလ်ရဲ့ဒါအတွင်းထဲမှာကျွန်တော်တို့ကဒီအချက်လက်ကိုအမြဲတမ်းရိုက်သွင်းထားရမယ်အဲ့တော့မှဒီမဟာမုံမြတ်တဲ့မဟာတမန်မြတ်ကြီးဆလ္လာလာဟူအလိုင်မဟာတမန်မြတ်ကြီးတွေရဲ့ဒါကျွန်တော်တို့တမန်တော်ကအစအဲ့လိုပဲတမန်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့အရင်အာဒမ်အလိုင်ဆလမ်အထိဒါအားလုံးနဗီတွေရဲ့အကြောင်းအခုလိုလေးနက်မှုတွေလေးစားမှုတွေကျွန်တော်တို့ရဲ့သားသမီးတွေရင်သွေးငယ်လေးတွေရဲ့ဒါနဆလ်ထဲမှာကျွန်တော်တို့ရဲ့သားစဉ်မြေဆက်ထဲမှာအခုလိုဒါကျွန်တော်တို့အဲ့ဒီအကြောင်းအရာလေးတွေကိုကိန်းအောင်စေမယ်ဆိုလို့ရှိရင်တို့ကိုတင်ပြမယ်တို့ရှင်းမှာချပြမယ်အဲ့ဒီအကြောင်းအရာတွေကိုခဏဖတ်ပြမယ်ဆိုရင်တို့ကအဲ့ဒီကုရ်ဘာနီတွေကိုနားလည်လာမယ်ခေတ်တိုင်းမှာနဗီတွေကမိမိရဲ့သားသမီးတွေကိုဘယ်လိုဝစီယတ်တွေလုပ်ခဲ့တယ်အလ္လာဟ်တပါးနဲ့ပတ်သက်ပြီးတော့တောဟီဒ်နဲ့ပတ်သက်ပြီးတော့အဓိကတို့အလ္လာဟ်ရှင်မြတ်ကစေလွတ်ခဲ့တယ်အဲ့တော့အဲ့ဒီတောဟီဒ်ကိုကဘာပေါ်မှာဖြန့်ဖို့အတွက်အဲ့ဒီနဗီတမန်တော်တွေကခေတ်တိုင်းမှာမိမိရဲ့ mission လို့ခေါ်တဲ့အဲ့ဒီစီမံကိန်းတွေအားလုံးထဲမှာတို့ကပြည့်ဝတင်းပြည့်ကြက်ပြည့်တို့အနေနဲ့ဒါရပ်တည်ခဲ့တယ်အဲ့ဒီပေါ်မှာတို့ကဒါဆုံးငန်းတိုင်အောင်ပန်းနိုင်ရောက်အောင်သူတို့အနေနဲ့ကြိုးစားပြီးတော့ဥမတ်ကိုတိကြဒါလောရှိမြတ်ရဲ့ဒီ mission ကိုလောရှိမြတ်ဒီစီမံကိန်းကိုသူတို့ကမေကွန်းတွေကိုဒါပို့ချပေးခဲ့တယ်နန်းစီလောက်မှာအဲ့မှာအလွဲသုံးစားမလုပ်ခဲ့ဘူးအဲ့ဒီနောက်ပိုင်းမှာကျွန်တော်တို့တမန်တော်နောက်ဆုံးတမန်တော်ရဲ့နောက်ဆုံးဆာဟာဘာတွေအားလုံးကလည်းအဲ့ဒီမှာအဲ့လိုပဲကယာမတ်နေ့ဒီလာမယ်အလီဆွန်နတ်ဝလ်ဂျမာတ်လောရှိမြတ်တတ်မှတ်ထားတဲ့ဒီပုဂ္ဂိုလ်တွေကလည်းနန်းစီလောက်မှာဒါနဲ့ပတ်သက်ပြီးတော့ဒါတာဟရီဖ်လုံးမှာမဟုတ်ဘူးလောရှိမြတ်ကအဲ့ဒီမှာအားလုံးကိုအင်နာလဟူလဟာဖီဇွန်ဆိုတဲ့အုပ်စုနဲ့ဒါတတ်မှတ်ပြီးသားဖြစ်တယ်အဲ့ဒီအတွက်ကြောင့်ဒီနဗီတမန်တော်တွေကိုကျွန်တော်တို့ကအိုင်လက်ရှောင်ရမယ်ဂိုင်လက်ရှောင်ရမယ်လောရှိမြတ်ကျွန်တော်တို့ရဲ့နှလုံးသဲပုတ်ထဲမှာရောရိုးတွင်ချင်းစီထဲမှာနဗီတမန်တော်များတွေအားလုံးရဲ့ဒါလေးစားမှုတကရီမလို့ခေါ်တဲ့တာဇီမလို့ခေါ်တဲ့အဲ့လိုပဲသူတို့ရဲ့ထွန်းမြတ်မှုတွေကိုဒါကဲအောင်နိုင်တဲ့အခွင့်အလမ်းတွေဒါချီးမြှင့်ပေးသနာတော်မူပါစေကျွန်တော်တို့ကိုအမြဲတမ်းနဗီတွေနဲ့ပတ်သက်ပြီးတော့ဒါနှုတ်ရှာကိုထိမ့်သိမ့်နိုင်တဲ့အဲ့လိုပဲနှလုံးသားထဲမှာသူတို့နဲ့ပတ်သက်တဲ့စစ်မှန်တဲ့ဒါကြည်မှုတွေအဲ့လိုပဲကြည်မြင်မှုတွေဒါထားရှိနိုင်တဲ့အခွင့်အရေးတွေကိုချီးမြှင့်ပြီးတော့သူတို့ရဲ့အချစ်ကိုဒါကျွန်တော်တို့ရဲ့အသက်ထပ်ပို့ပြီးတော့ကျွန်တော်တို့ဒါတန်ဖိုးထားနိုင်တဲ့အခွင့်အရေးတွေကိုလောရှိမြတ်ချီးမြှင့်ပေးသနာတော်မူပါစေလောရှိမြတ်ပြောတဲ့စကားတွေအားလုံးပေါ်မှာဂါနာတင်ယူပြီးတော့လေးလာပြီးတော့အဲ့ဒီပေါ်မှာအမလုံနိုင်တဲ့တောဖီက်ဆွမ်းများချီးမြှင့်ပေးသနာတော်မူပါစေဆုဘဟာနလ္လာဟ်ဝဘ်ဟမ်ဒီဟီဆုဘဟာနလ္လာဟ်အလ်အဇီမ်ဆုဘဟာနရဘ်ဘီကရဘ်ဘီလ်အဇ္ဇတ်အမ်မာယဆီဖူန်ဝဆလာမွန်အလလ်မုရ်ဆလင်ဝလ်ဟမ်ဒူလ िल्लाहि ရဘ်ဘီလ်အာလမင်ဂျဇာကုမুল্লাহခိရ်အစ္စလာမுအလိုင်ကွမ်ဝရဟ်မတုல்லாဟီဝဘရကာတု